ชื่อตัวว่าดีหรือเปล่าที่ว่าซีโอก็นี่ไปแล้วขอแล้วดิเสียดีหรือไปโฟนล่ะกูนี่แต่ตาไอ้นี่มาเนี่ยลาได้มั้ยล่ะเราลาได้มาแล้วแล้วไอ้นี่มาลุติซีซีผู้ชื่อว่าได้สอโอเคโอเคลาไปเลยสอเราเอชวยโจเราซินเย็นได้ด้วยชวยโจมาซินเย็นได้แล้วลุติซีซีผู้ขอไล่ดิลุติซีผู้ขอแล้วตั้วไล่ดิเราเลยไม่เอาเราอยู่ที่นี่เนี่ยหลุดไล่ดิหลุดไล่တော့ไอ้มาชวยโจเนี่ยมาหัวหัวมาซินเย็นมาหมู่ป่าอายีป่ะเออตัวลุติซีซีลุติซีတော့အောင်လက်ခံလိုက်ပါလက်ခံလိုက်ပါဘယ်နေ့ပဲချိန်လိုက်တယ်ဗောနဝစားတိုင်းမှုတဲ့ကျွန်တော်တို့ခေါ်လိုက်တယ်ဝစားတော့တိုင်းရတယ်အဲ့လိုပါအခုကတော့ချွေချွေတဲ့မှာပါဝါပြီဗောနအဲ့ဒါဝမ်းလုံးဝမ်းသာပါတယ်ကျေးဇူးလည်းတင်ပါတယ်စီမံလူကြီးတွေအားလုံးလည်းဒီနေ့ကျေးဇူးတင်ကြောင်းပြောကြလို့ပါတယ်ဟိုကဒီကတပတ်ဘဝမှာပထမဆုံးကိုင်းနေဆိုတော့နင်းနေတော့ကြောက်တာဗောဒါပေမဲ့အဖေကတော့ပြောတာဗောနင်းဘယ်လိုကြိုတင်ပြီးတော့ပြောတာပါတယ်ဆိုတော့ဟောအမမရှိဘဲချွေချွေမှာလုပ်ပါမယ်လို့ဟုတ်ကဲ့ပါကျွန်တော်အိမ်မှာလည်း practice တွေလုပ်ခိုင်းပါတယ်လမ်းလျှောက်တာတွေပါတယ်သူတနေ့နိုင်ဝက်တီလမ်းလျှောက်ခိုင်းတယ်ဟိုတစ်ခုပစ္စည်းတစ်ခုကင်ပြီးတော့ဗောနော်ရေတက်မဆိုရေတက်မှုထောင်ပြီးတော့ဘန်လေးနဲ့ကင်ပြီးတော့ဒါအတင်းဆောင်မရှိအောင်ခလုတ်မတိုက်အောင်ဗောနော်အဓိကဒါပဲပေးတာယူတာပေါ်မှာခလုတ်မတိုက်အောင်ခလုတ်တိုက်ရင်တော့တော်တော်အရှက်ကွဲမယ်အဲတနေ့နိုင်ဝက်လမ်းလျှောက်ခိုင်းတယ်မရအောင်ပြတရားထိုင်ခဲ့တယ်စိတ်ညင်အောင်ပြအမြဲတမ်း smile ယူတယ်မြတ်တာဖို့အဲအဲ့ဒါလေးတွေကျွန်တော်အခြေခံလေးတွေသင်ပေးတယ်စုပြုတ်ကြွားရတာတို့ဟိုကပဲပဲပညာပဲပြတာဒီမှာတော့အဲ့လိုခလုတ်တိုက်တာအမှမကြီးကတော့ကျွန်တော် training လုပ်တယ်ပေါ့ပေးရင်ပစ္စည်းကိုအမြန်မပေးရအောင်တင်းတင်း3 4 5အဖြည်းဖြည်းလေးပေးပေါ့ဝေါ်ဆိုပေးလိုက်လို့တခု accident ဖြစ်သွားရင်ကိုယ်လည်းမကောင်းသူလည်းမကောင်းဘယ်သူဖြစ်ကိုပြစ်မလုံးနဲ့လို့အခုတည်းဖြည်းဖြည်းလေးပေးတင်းတင်း3 4 5တင်းတင်း3 4 5အဲ့လေးလေးပေါ့လမ်းလျှောက်လို့ရှိရင်လည်းရှီမလေးနည်းနည်းလျှောက်မပြီးလျှောက်ပေါ့ဒါပေမဲ့ခလုတ်တိုက်လိုက်လေးဒိန်းဆိုအပစ္စည်းပါလူရောကြာပါပဲအဲ့ဒါလေးဆောင်းရယ်ဆောင်းရယ်လေးတော့ကျွန်တော်သတိပေးတာအိမ်မနိုင်ဝဲတတိလမ်းလျှောက်ရတယ်ကွာအခုရလေးကျင်းနေလေးကျင်းနေโอเคပါအခုရလေးကျင်းနေပါဝမ်းသာပါလေဂျာအမှုပညာဟိုဟာစီးရောလဲကျွန်တော်ပြောတယ်လေအမှုပညာ generation new generation ပေါ့နော် new generation တစ်တွေကိုဝေးထုတ်တာပေါ့နော်ဒီမင်းသားမင်းကြီးရဲ့သားတွေကသူကရိုက်ခွင်းမှာကြီးတဲ့ကလေးတွေဒီကလေးတွေဆိုရိုက်ခွင်းမှာကြီးတာအကုန်လုံးသူ့ကိုမင်းသမီးတွေထိန်လာကြတာအဲလူကြမ်းတွေရောအကုန်လုံးကင်မရာမန်တွေရောဒရိုက်တာတွေရောထိန်လာကြတယ်ဆိုတော့ဒီကလေးတွေကဆိုတော့ချစ်မွေးပါပေးတာသူကအကုန်ကချစ်ပြီးသားသူတို့သိပြီးသားအာဟိုကလေးလားဟိုကလေးလားသူတို့ထင်နေတဲ့ကလေးလားအဲ့လိုမျိုးတွေလေအဲ့လိုမျိုးဖြစ်နေကြတယ်ဆိုတော့ကျွန်တော်တို့က generation next generation လောကကြီးကထွက်ခေါ်သွားတဲ့အချိန်မှာဒီလူတွေထားခဲ့ရမှာအဲအဲ့လိုမျိုးတော့မျိုးဆက်တဲ့ကလေးတွေကိုချွေချွေကနေပြီးတော့ဟို welcome လို့တော့ကျွန်တော်တို့အနေနဲ့အများကြီးဝမ်းသာပါတယ်ကျေးဇူးလက်တင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ချွေချွေပြီးမှပဲကျွန်တော်လုပ်ပါမယ်လို့ကျေးဇူးတင်တဲ့လူတွေလည်းကျေးဇူးတင်မယ်အဲ့အချိန်ကြရဟုတ်ကဲ့ပါချွေချွေမပြီးသေးတော့ဟိုပွဲတော့မပြီးသေးမနဲ့တော့ပြောအဲ့လိုဖြစ်နေမှာလည်းကြောက်တယ်ကျွန်တော်အဲ့လိုမျိုးပေါ့နော်ဟုတ်ကဲ့အခုချိန်မှာတော့ပြိသက်တွေကမတည်သေးဘူးဒါပေမဲ့ပြိသက်လက်ခံနိုင်တဲ့အချိန်တွေကြီးစူးစမ်းပြီးမှလက်ခံအောင်ပြိသက်ကိုပြောပါမယ်